အားလုံးပဲမင်္ဂလာပါ Data Genius School of Science and Technology မှာကြိုဆိုပါရစေကျွန်တော်ဒီနေ့ပြောပြပေးသွားမယ့်အကြောင်းအရာကတော့ Newton Laws of Motion လို့ခေါ်တဲ့ Newton ရဲ့အခြေခံအကြဆုံးနိယာမတွေပဲဖြစ်ပါတယ်ပထမဆုံးနိယာမကတော့ရွေးရှားနေတဲ့အရာဝတ္ထုဟာပြင်ပကအားသက်မှုမရှိသေးမချင်းဆက်လက်ရွေးရှားနေမှာဖြစ်ပြီးတည်ငြိမ်နေတဲ့အရာဝတ္ထုဟာပြင်ပကအားသက်မှုမရှိသေးမချင်းဆက်လက်တည်ငြိမ်နေမယ့်အကြောင်းအရာပဲဖြစ်ပါတယ်ဒါကိုတော့ Newton First Law of Motion လို့ခေါ်ပါတယ်ဒီဘက်ခေတ်မှာဆိုရင်တော့ဒီအချင်းအရာကိုနားလည်ဖို့လွယ်ကူတာပေါ့ဗျာကျွန်တော်တို့အာဃာတထဲမှာတွားပြီးစမ်းသပ်ကြည့်လို့ရတယ်ကျွန်တော်တို့တော့မဟုတ်ဘူးပေါ့ဗျာတွားနေတဲ့လူတွေတွားပြီးစမ်းကြည့်လို့ရတာပေါ့အာဃာတထဲမှာပစ္စည်းတစ်ခုကိုတွန်းလွှတ်လိုက်မယ်ဆိုလို့ရှိရင်အဲ့ဒီပစ္စည်းဟာဘယ်တော့မှရက်တက်တော့မှာမဟုတ်ပါဘူးဘာကြောင့်လဲဆိုတော့အဲ့ဒီပစ္စည်းရက်တက်စေဖို့အတွက်အာဃာတထဲမှာကျွန်တော်တို့ကဘာမြေပေါ်ကလိုကဘာကြီးရဲ့ဆွဲငင်အားတို့လေတို့ရဲ့ခုခံမှုတို့မရှိလို့ပဲဖြစ်ပါတယ်ပြင်ပကဘာအားသက်မှုမှမရှိဘူးဆိုတော့ရွေးရှားနေတဲ့ပစ္စည်းဟာဆက်လက်ရွေးရှားနေမှာဖြစ်ပြီးရက်တက်နေတဲ့ပစ္စည်းကလည်းဆက်လက်ရက်တက်နေမှာပဲဖြစ်ပါတယ်အဲ့ဒီအကြောင်းအရာကိုဒီဗီဒီယိုလေးမှာကြည့်ရင်တွေ့နိုင်ပါတယ် Now the way I'm going to demonstrate the acceleration that comes during the reboost is by using this camera. 800mm lens, so it's pretty massive actually. And you can see I can float it here and there's no reboost going on right now, so the camera's not going to go anywhere. It's just going to slowly drift due to the ventilation or if I put any velocity into it, it'll drift out of the scene. But I'm going to try to hold it here steady and you can see that it stays very steady. There's my camera. I'm setting it up for ignition. There it goes. It actually came a little bit early. Now watch the camera accelerate toward you. ဒီအကြောင်းအရာကိုကဘာမှာစမ်းသပ်ကြည့်လို့မရဘူးလားဆိုတော့သိရတာပေါ့ဒါကိုကျွန်တော်ကဒီ level ပစ္စည်းလေးတွေနဲ့တရုပ်ပေါ်ပြပါမယ်ဥပမာဒီပစ္စည်းလေးကိုဆိုတော့မှတင်ထားတဲ့အခါမှာဘာအပြင်ဘကဘာအားသက်မှုမှမရှိသေးမချင်းဒီပစ္စည်းလေးကဒီနေရာမှာပဲရှိနေတာမျိုးပေါ့ဒီအကြောင်းအရာကိုပို့ပြီးမြင်သာအောင်ပြရရင်ဒီ Lego carrier လေးပေါ်မှာ Lego ကားလေးကိုတင်ထားမယ်ဒီ carrier လေးကိုရှေ့ကနေဆွဲတဲ့အခါမှာကျွန်တော်တို့ဆွဲတဲ့အားကဒီ Lego carrier နဲ့ Lego ကားကြားတဲ့ frictional force ကိုမကျော်နိုင်ဘူးဆိုရင်တော့ Lego ကားလေးက carrier နဲ့တူတစ်ခါတည်းပါလာမှာပေါ့ friction ကြောင်းအောင်ပိုသိကျင်တယ်ဆိုလို့ရှိရင်ကျွန်တော်တို့ page မှာရေးသားထားတဲ့ post လေးကိုရှာဖတ်ကြည့်လို့ရပါတယ် okay အဲ့တော့ကျွန်တော်တို့ဆွဲတဲ့အားက frictional force တဲ့ပို့ပြီးတော့ကြီးခဲ့မယ်ဆိုလို့ရှိရင်တော့ဒီ Lego ကားလေးဟာဒီနေရာမှာပဲရက်ပြီးတော့ကြံခဲ့တာကိုတွေ့ရပါလိမ့်မယ်ရွေးရှားနေတဲ့အရာဝတ္ထုကဆက်လက်ရွေးရှားခြင်းနေတဲ့အကြောင်းကိုလေ့လာကြည့်အောင်ဒီ Lego ကားလေးကိုမြန်မြန်မောင်းနိုင်မှုအတွက်ကျွန်တော်တို့က models တွေ gears တွေနဲ့ဖန်တီးတည်ဆောက်ထားတယ်ဒီ Lego ကားလေးရဲ့ထိပ်မှာ Lego boing လေးကထိုင်နေမယ်ဒီ Lego ကားလေးကအချိန်မြန်မြန်နဲ့မောင်းနေလာတဲ့အခါမှာ Lego ကားနဲ့အတူ Lego boing လေးကလည်းပါလာလိမ့်မယ်အဲ့ဒီခါမှာပြင်ပကအားသက်မှုတစ်ခုကြောင့် Lego ကားကရုတ်တရက်ရက်တန့်သွားတဲ့အခါမှာ Lego boing လေးကတော့ဆက်လက်ရွေးရှားသွားတာကိုတွေ့ရပါလိမ့်မယ်ဒါကိုကျွန်တော်တို့လက်တွေ့စမ်းသပ်ကြည့်ရအောင်ဒီချင်းရာကိုကျွန်တော်တို့ကားစီးတဲ့အခါမှာလည်းခံစားရပါတယ်ကားတစ်စီးကိုရက်နေရာကနေရုတ်တရက်စောင့်ထက်လိုက်မယ်ဆိုလို့ရှိရင်ကျွန်တော်တို့ခန္ဓာကိုယ်တွေကနောက်ကိုယိုင်သွားပြီးတော့မောင်းနေရာကနေရုတ်တရက်ရက်တက်လိုက်မယ်ဆိုလို့ရှိရင်ကျွန်တော်တို့ခန္ဓာကိုယ်တွေကရှေ့ကိုရောက်သွားပြီးတော့ရှေ့ကိုယိုင်သွားသလိုမျိုးပေါ့ဒီအကြောင်းအရာကိုကျွန်တော်တို့က inertia လို့ခေါ်တယ် inertia ဟာလူပုဂ္ဂိုလ်တွေမှာမဟုတ်ဘူးအရာဝတ္ထုတိုင်းပေါ်မှာတက်ရောက်မှုရှိ inertia ရဲ့သဘောတရားကိုတခြားနားမလည်ဘူးဆိုရင်တိတ်ကိုအန်ဒီရကြီးပါတယ်ဒါကိုဒီဗီဒီယိုလေးမှာကြည့်ရင်တွေ့နိုင်ပါတယ်အရာဝတ္ထုရဲ့ mass ကပိုပြီးကြီးလေလေ inertia ကလည်းပိုပြီးကြီးလေလေပေါ့ဒီအချင်းအရာကိုတော့ကျွန်တော်တို့နောက်ဗီဒီယိုတွေမှာဆက်ပြီးတော့ရှင်းပြပေးသွားပါမယ်ဗီဒီယိုလေးကိုအဆုံးထိကြည့်ပြီးတဲ့အတွက်အားလုံးကိုကျေးဇူးအများကြီးတင်ပါတယ်